မင်္ဂလာပါရှင်ကျမကတော့ Clipboard Engineering ရဲ့ Open Lecture Series မှာ AutoCAD for Engineering Drawing ကို sharing လုပ်ပေးသွားမယ်မွန်တင်စာလေးပဲဖြစ်ပါတယ်ရှင်အခုဒီနေ့ lecture ကတော့တနေ့တော့ငါတင်ခဲ့တဲ့ AutoCAD Part 10ရဲ့အဆက် Part 11ဆက်ပြောမှာဖြစ်ပါတယ်ဒီထဲမှာပါဝင်မဲ့အကြောင်းအရာတွေကတော့အရှိဗီဒီယိုမှာက 2D drawing ကိုဆွဲခဲ့ပြီးသားအဲ့ဒါအောင်မှ dimension တွေတက်မယ်ပြီးလို့ရှိရင်edit တွေလုပ်မယ်ပြီးရင် Revolve ပတ်မယ်ပြီးတော့မှအဲ့ဒီ 3D solid ဖြစ်သွားတဲ့ကောင်လေးရယ်နောက်ပြီးတော့ 2D တွေရယ် print ထုတ်နည်းနဲ့ပတ်သက်တဲ့ intro lecture တချို့ကိုထည့်သွင်းပြောသွားမှာဖြစ်ပါရဲ့ရှင်ဒီနေထားရောက်တဲ့အချိန်မှာ dimension တွေတက်တော့မှာ dimension တွေတက်မှာဖြစ်တဲ့အတွက် layer ချိန်တော့မယ်အဲ့မှာ layer ဆိုလို့ layer နဲ့ပတ်သက်တာလေးပြောမယ်နော်အခုဒီမှာဆိုရင် 2D မှာလည်း white color ပဲပေးထားတယ်ပြီးရင် dimension တက်ရင်လည်း white ဖြစ်နေတော့အကုန်လုံးကလေ dimension ကိုဆွေးထားတဲ့ layer မှန်လားမလားမသိမှာဆိုတဲ့အတွက် layer ကိုဖြစ်နိုင်ရင် line တွေကို color လေးချိန်ထားခေါင်းနေနော်အဲ့တော့အခုဒီ 2D ကိုတို့တွေကဒီခေါင်းလေးပေးလိုက်မယ်အဲ့လိုပြောင်းလိုက်တာနဲ့ဒီ 2D မှာဆွဲထားတဲ့ခေါင်းလေးအကုန်လုံးကဒီ color ဖြစ်သွားပြီဟုတ်ပြီနော်ဒီကောင်က 2D ဒီနေရာမှာလည်းကိုယ့်ဟာကိုလေကိုတင်ထားခြင်းတဲ့ဟာလေးကိုဒီနေရာမှာယူပြီးတော့ layer ကို map ချစ်ပြီးတော့ဒီနေရာမှာတင်ထားခြင်းလည်းရတယ်နော်ပြီးတော့ဒီဘက်ဘေးကနေခေါ်လည်းရတယ်အခုဆိုလို့ရှိရင် dimension တက်တော့မှာမို့လို့တို့ dimension ကိုသွားမယ်အဲ့တော့ current layer ဖြစ်ဖို့အတွက်ဆိုလို့ရှိရင်သူ့ရဲ့ထိပ်မှာ double click လုပ်လိုက်ရင် current layer ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဆောစောတော့ဒီမှာ 2D မှာ double click နှိပ်တဲ့အတွက် 2D မှာဆွဲထားတဲ့ 2D မှာအကျုံးဝင်တယ်ဒီမှာဒီ dimension layer ကိုသွားတော့မှာဖြစ်တဲ့အတွက်ဒီမှာလာပြီးတော့ double click နှိပ်တယ်ပြီးလို့ရှိရင် dimension တွေတက်မယ်ဘာ color နဲ့တက်မလဲသူ့ကိုတော့ဒီကောင်လေးနဲ့တက်လိုက်မယ် okay ဟုတ်ပြီနော်အဲ့ဆိုကိုကလေ layer မှာဆွဲမိရင်လေတိတာတာပေါ့ layer မှာဆွဲမိလို့ရှိရင်လေcolor တွေကမတူဘူးဆိုရင်လေတန်းတိတာတယ်အခုဆိုရင်ကိုယ့်ရဲ့ layer ဘယ် layer ရောက်နေလဲတန်းကြည့်လိုက်ဒီမှာ dimension layer ရောက်နေဟုတ်ပြီနော်ဒီမှာလည်းပြနေ use current ဆိုပြီးတော့သူ color လေးနဲ့ပြနေပြီသားအဲ့တော့ဘယ်ကောင်တော့ layer ဟိုပါလေ color မချင်းရသေးလဲဆို 3D မချင်းရသေးဘူး okay 3D လေးလည်းချင်းလိုက်အောင်မယ်လေသူ့ကိုတော့အပြာရင်လေးပေးလိုက်မယ်ဟုတ်ပြီနော် okay အဲ့ဆိုဒီမှာဆွဲတော့မယ်ဆွဲတော့ dimension အတွက် annotation ကနေတက်တော့မယ်အခုဆိုရင်ဒီကောင်လေးတက်မယ်ပေါ့နော် dimension တက်နည်းလေးလည်းပြောခဲ့ပြီးသားလားမသိဘူးเนาะဒီမှာဆိုရင်ဒီနှစ်ခု80 okay ပြီးလို့ရှိရင်နောက်တစ်ခုက lens အနေနဲ့ကယူထားတဲ့ကောင်ကဒီကောင်နဲ့ဒီကောင်နဲ့ကလည်း55.3မှန်တယ်နောက်တဲ့ balance တွေရှိသေးလဲဒီကောင်လေးပေါ့เนาะဒီကောင်လေးနဲ့ဒီကောင်လေးနဲ့က34.1 okay အဲ့တော့ဒီ34.1ကဒီမှာအလျားဒီမှာက down line ဖြစ်နေတယ်ဒါလေးလည်းပြီးလို့ရှိရင်လိုက်ပြီးတော့ချိန်လိုက်မယ်เนาะနောက်ပွားရင်နောက်ပြီးရင်ဒီဘက်က base အစင်ဒါလေးကလည်းဆင်ပြေမယ်နောက်တစ်ခုကဒီ line လေးနှစ်ခုက73.7ဟုတ်ပြီဒါဆိုရင် linear တော်တော်များများပြီးသွားပြီเนาะအဲ့ဆို linear တွေတော်တော်များပြီးတဲ့ radius ကိုချိန်လိုက်မယ်အဲ့တော့ annotate ထဲကပဲ radius ကိုယူပြီးပြင် radius တွေကောင်းလုံးလိုက်ပြီးတော့ select map 5 okay တွဲဒီကောင်လေးကလည်းတွဲပဲဟုတ်ပြီเนาะဒီကောင်က16ဒီကောင်လေးက1.4.8ဒီကောင်ကလည်း5ဒီကောင်ကsorry 1.4ကိုသွားကိုင်းမိနေတယ်ဆိုတော့ပြန်ပြီးတော့ radius ကိုယူဒီကောင်လေးက9မရှိအောင်เนาะ okay ဆော့တော့လည်း linear ဒီဘက်ဘေးက160လေးကျန်ခဲ့သေးရဲ့เนาะဒါကြောင့်မလို့ဒီမှာ linear ဒီဘက်အပေါ်ဆုံးထိပ်နဲ့ဒီအောက်ဆုံးထိပ်အဲ့နှစ်ခုရဲ့ကြားက160ဖြစ်ရမှာเนาะ165ဖြစ်နေပြန်ခိုင်းမယ်အားပြီးတော့160မှာ165ရိုက်ခဲ့ပုံမယ်ဒါကြောင့်သူကနည်းနည်းလေးရှည်လက်မျောလေးထွက်နေเนาะ okay ပြန်ဆွဲတော့အောင်เนาะအဲ့ဒါလဲအဲ့ဒါအတိုင်းလေးပဲထားလိုက်မယ်နောက်တစ်ခါကျတော့ angular ဒီကောင်က angular အတွက်က120 degree okay ဒါဆိုလို့ရှိရင်
ဘာတွေပြီးသွားပြီလဲဆိုတော့ 2D အတွက် dimension တွေလည်းတက်ပြီးသွားပြီအဲ့တော့ 3D revolve ပတ်ဖို့အတွက်ဆိုလို့ချင်းဒီလိုပုံစံလေးဆွဲရမှာဟုတ်ပြီနော်ဒီလိုပုံစံဆွဲရမှာဖြစ်တဲ့အတွက်တို့ကဒီဘက်တစ်ချမ်းသူယူထားသလိုပဲပေါ့ဒီဘက်တစ်ချမ်းကိုယူပြီးတော့ရအောင်ဆွဲမှာအဲ့တော့သူကဒီနေရာလေးဒီပဲအထိယူထားလဲဆိုတော့ဒီ center လေးထိယူထားလေဒါကြောင့်မလို့ဒီဘက်တစ်ချမ်းလေးကို copy ကူးမယ်ပြီးရင် offset ပြစ်မယ်ဟုတ်ပြီနော် offset ပြတော့ဒီမှာ 4.4 လို့ပေးထားတယ်4.4 offset ပြစ်ပြီးလို့ရှိရင်ပိတ်ဆရာရှိရတွေအကုန်လုံးလိုက်ပိတ်မယ်အဲ့တော့ light ပိတ်တဲ့ရွယ်ချက်ကဘာလို့လဲဆိုတော့ solid ပြစ်ချင်လို့လေဒီပန်းအိုးမှာဒုတစ်ခုရှိအောင်မယ်ပေါ့ဒုတစ်ခုရှိတယ်အဲ့သဘောကိုသူကပြချင်တာဒီကောင်လေးကတော့ဒီဘက်မှာစောင်းထားတဲ့ဒီကောင်လေးအတွက်ဒါလေးတွေအတွက်ဒါလိုအပ်လို့ 2D မှာပဲဆွဲထားတာတကယ်တမ်း 3D ကြာရင်ဒီ120 degree ချိုးထားတဲ့ဒီ line တစ်ခုကမလို့အဲ့မှာလိုက်ပြီးတော့ဆွဲပေးကြမလို့ဟုတ်ပြီနော်ဒါဆိုရင်တို့ကဘာလုပ်မှာလဲဆိုတော့ layer တစ်ခုထပ်သွားမယ် 3D layer3D layer ကိုသွားဖို့အတွက်ဆိုရင်ဒီထက်ကရှိနေတဲ့ကောင်တို့ကဆွဲထုတ်တော့မှာလေအဲ့တော့ဆော့တော့ limit ကိုတို့တွေက00နဲ့200အတွင်းပဲပေးခဲ့တယ်တို့ဆွဲတဲ့ကောင်နေနဲ့တပုံနဲ့နဲ့ပြည့်သွားပြီဟုတ်ပြီနော်ဒီဘက်မှာ 3D အတွက်ဒီဘက်ကို copy ကိုအောင်မှာအဲ့တော့ခုနက limit ကို off ခဲ့တယ်ဆိုတော့ကိစ္စမရှိဘူးကူးလို့ရတယ်နော်ကူးပြီးတော့ဒီဘက်မှာလည်းဆက်ဆွဲလို့ရတယ်ဟုတ်ပြီဒါဆိုရင်တို့ကတချမ်းလို့ခြင်းတယ်လေတချမ်းလို့ခြင်းပေမဲ့လည်းမာရာချိုးထားတဲ့အတွက်တချို့ပါတဲ့ဟာတွေလည်းပါမှာပေါ့နော်ပါတယ်ဆိုလည်းမလိုခဲ့ဘူးဆိုရင်ပြန်ပြီးတော့ဖြတ်လိုက်ရောပေါ့အဲ့တော့ဒီဘက်ကိုဆွဲထုတ်လိုက်ပြီဟုတ်ပြီဆွဲထုတ်လိုက်ပြီးတော့ဒီကောင်တွေက report ပတ်မှာဖြစ်တဲ့အတွက်မလိုတော့သူတို့ကိုဖြတ်လိုက်တော့မယ်အဲ့တော့အခုဒီမှာက 3D ကိုယူပြီးတော့ဆွဲလိုက်တယ်ဒီမှာလည်း 3D လို့ပြနေတယ် current layer အနေနဲ့လည်း 3D ရဲ့ color ပြနေတယ်ဟုတ်ပြီနော်အဲ့တော့ line ဆွဲလိုက်တော့လည်း 3D ဖြစ်နေဒါပေမဲ့ဒီအောက်ကကောင်က 2D ရဲ့ဟာတွေဖြစ်နေသေးတယ်ဘာလို့လဲဆိုတော့ 2D ရဲ့ကောင် copy လုပ်ထားလို့ဒါကြောင့်မလို့သူတို့ကိုလည်းသူကဘာလုပ်မှလဲဆိုတော့ limit နဲ့ layer ကိုချိန်တော့မယ်ဟုတ်ပြီနော်အဲ့တော့အပြီးပြင်အကုန်လုံးပြင်လိုက်အောင်မယ် trim dr enter trim လိုက်မယ် okay trim လို့မရရင်ရိုးရိုး delete ပေါ့ဒီကလည်းအတိုင်းပဲ dr enter trim မယ် okay ပြီးလို့ရှိရင်သူကတော့ရိုးရိုး delete အဲ့တော့ဒီအချမ်းလေးက 3D ထဲမှာရှိနေအောင်မလို့ 2D ကိုသွားမှာဖြစ်တဲ့အတွက် laymch layer တွေတစ်ခုကနေတစ်ခုမှားဆွဲမိလို့ပြောင်းခြင်း laymax နဲ့ပြောင်းလို့ရတယ်ဟုတ်ပြီနော် laymax ဘယ်လိုပြောင်းမလဲဆိုတော့ယူပြီးသားအဲ့ laymax လို့ယူပြီးရင်ကိုပြောင်းခြင်းနေတဲ့ကောင် select မှတ်ဟုတ်ပြီနော်ပြီးရင် enter ခေါက်ဘယ်ကိုပြောင်းမှာလဲ name ကိုခေါ် name အနေနဲ့ကတော့ 3D ကိုပြောင်းမှာမို့ 3D ကိုရွေးပြီးရင် okay ဒါဆိုရင်ရပြီဒါဆိုရင်ဒီမှာ auto ပြရအောင်ပြောင်းသွားပြီအဲ့တော့သူ့ကို report ပတ်မယ်တကယ်တမ်းတော့ဒီမှာကသူကလေsorry နော်တကယ်ဆိုရင်တော့တို့ကဒီဘက်ချမ်းကိုယူရမှာဘယ်ဘက်ချမ်းကိုထားတော့ရပါတယ်နော်ဒါပေမဲ့လည်းသူ့လိုကွက်တီလေးလိုက်ဆွဲပေးလိုက်မယ်နော်ဒါဆိုရင် mi mira ဘသူ့ကိုလဲဆိုတော့ဒီကောင်ကိုဒီဘက်ပို့လိုက်မယ်ပြီးရင်ညာဘက်ကချမ်းဖြတ်ပလိုက်မယ်နော်ဘယ်ဘက်ချမ်းနဲ့ပဲဆက်သွားမယ်ဒါဆိုရင်ဒီဘက်ချမ်းကမလို့မို့လို့ဖြတ်လိုက်ပြီးဒီ cycle ကတော့ထားလိုက်အောင်မယ်နော်ဖြတ်လဲရပါတယ်အဲ့ချိန်မှာဒီကောင်လေးကဒီအပိတ်ကမလို့လေဘာဖြစ်လို့လဲဆိုတော့သူကအပေါက်ကြီးနဲ့ထားရမှာ哦ဒါကြောင့်မလို့သူ့ကို delete ဖြတ်လိုက်ပြီ delete ဖြတ်ပြီးတော့ဒီကောင် offset တွေပြင်မယ်ဘယ်လောက်လဲဆိုတော့4.4 တဲ့ line လေးတွေကို edit လုပ်မှရမယ်နောက်တစ်ခါဒီမှာဆိုရင်ဒီနေရာကနေဒီအစွန်ဆုံးကနေဒီအပေါ်ထိက 15.5 လို့သူကယူထားရလေဒါကြောင့်မို့လို့ line ဆိုပြီးတော့ဒီ quadrant လေးကိုကင်ပြီးတော့ line ထောင်လိုက်ပြီးရင်ဒီဘက်ကို offset ပြင်လိုက်မယ်ဘယ်လောက်လဲဆိုတော့15.5 ပြစ်လိုက်မယ်ဒီကနေဒီဘက်ပေါ့နော်โอเคအဲ့ဒါဟိုမှာတဲ့သူ့ရဲ့ဒီဘက်အကွာဝေးကလည်း 8.9 ဆိုပြီးတော့ offset တစ်ခါထပ်ပြစ်ထားတယ်โอเคပြင်မယ်လေဟို enter 8.9 အဲ့သူ့ကိုလည်းဒီဘက်ချောင်း offset ဆက်ပြစ်လိုက်ရမယ်နော်အဲ့တော့မလိုအပ်တဲ့ဒီဘက်ကို trim ပါပေါ့ dr enter သူ့ကိုလည်း trim လိုက်ဟုတ်ပြီပြီးလို့ရှိရင်ဒီကြားလေးလဲလေ dr enter trim ပေးလိုက်ဒီ trim လိုက်ဟုတ်ပြီနော်ကောင်လဲဖြတ်လိုက်မယ်သူ့ကိုလည်းသူ့ကိုတော့မဖြတ်ထားတော့ dr enter ပြီးရင် extend ပြင်မယ်မလိုတဲ့ဒီဘက်ချမ်းလေးပဲဖြတ်ထားလိုက်မယ်ဟုတ်ပြီနော်သူကတော့လုံးဝဖြတ်လိုက်လို့ရတယ်ဒါဆိုရင်တို့တွေက offset ပြင်မယ်ဒီကောင်လေးတွေကို edit လုပ်မယ်
BE enter ဘာတွေလဲဆိုတော့သူရဲ့ yes ပြီးရင်အားလုံးကို join မယ် okay ဒီလိုပဲယူလိုက်မယ်နော်သူတို့ join လိုက်မယ်အဲ့ဆိုလို့ရင် offset ပြတော့မယ်ဘယ်လောက်ပြမှာလဲဆိုတော့ 4.4 ပြမယ် 4.4 ပြလိုက်မယ်ဒီကနေဒီဘက်ပေါ့နော်ဒါဆိုရင်တို့တွေကခုနကအတိုင်းပဲဒီနေရာလေးက TR enter ဆိုပြီးတော့ဒီနေရာပိတ်ထားလိအဲ့တော့မလို့တဲ့သူ့အရှိလိုက်ကိုဖြတ်ချပလိုက်ဒါဆိုရင်ဒီနေရာလေးကြည့်ရအောင်တဲ့ဒီနေရာလေးကြည့်ရတဲ့မှာ auto ပဲဒီဘက်ကနေဒီဘက်ကိုသူ offset ပြတယ်ဒါပေမဲ့သူမပြစ်နိုင်တဲ့ဒီဘက်ချမှာဒီလိုလေးကွဲထွက်နေဟုတ်ပြီနော်ဒါလေးကိုတို့တွေကဖြတ်ချလိုက်ပြီးရင်ဒီကောင်လေးကိုဒီဘက်ကို extend ပြလိုက်မယ် ES enter သူ့စီကိုသွားမယ်ဘယ်သူကလဲသူကသွားမယ်ဒါဆိုရသွားတယ်ဒါဆိုရင်ဒီမှာသူ့လိုချင်တဲ့အတိုင်းလေးပဲပေါ့ဟုတ်ပြီနော်အချိန်ကြာမှာအားလုံးကို edit ပြန်အောင်တို့တွေကပြန်လုပ်လိုက်ပါအောင်တဲ့အဲ့ BE မဟုတ်ရင်တစားစီဖြစ်နေမှာဆိုလို့နော် BE enter ပြီးတော့တစ်ခုကို select မှတ်လိုက်ပေါ့ပြီးရင် join ကောက်လိုက်ပေါ့ပြီးလို့ရှိရင်အားလုံးကို select မှတ်လိုက်ပေါ့ပြီးရင် enter ခေါက်လိုက်ဟုတ်ပြီနော်ဒါဆိုရင်သူကအကုန်လုံးတစ်ဆက်တည်းဖြစ်သွားပြီအဲ့တော့အခုဒီမှာသူဖြစ်စေခြင်းတဲ့ပုံစံတိုင်းပေါ့နော်ဒီလိုလေးဆွဲလိုက်ပြီးအားလုံးရသွားပြီပြီးတော့ PED တွေလုပ်ပြီးသွားပြီဒါဆိုလို့ရှိရင်ဒီကောင်လေးကိုဘာလုပ်လိုက်ရုံပဲလဲဆိုတော့ report ပတ်လိုက်ရုံပဲဟုတ်ပြီနော်ဒါကြောင့် REV report ဘယ်သူ့ကိုပတ်မှာလဲ sorry report cloud ကြီးဝင်သွားပြီနော် REV report ဒီကောင်လေးကို select မှတ်မယ်ပြီးလို့ရှိရင်သူ့ရဲ့ exit ကိုပြောတယ်လေသူမူတည်ပြီးတော့လဲမဲ့ exit ကိုတောင်းတယ် okay ဒီလိုမျိုးလေးသွားမယ်ပေါ့အဲ့တော့ဒီနေထားမှာသူကဘယ်လောက် degree လှည့်မလဲပေါ့မေးတယ်ကိုကဒီမှာဆိုလို့ရှိရင်အပြည့်360 degree မို့လို့360အဲ့မှာတချို့ပုံတွေမှာကိုကအပြည့်မဟုတ်ဘူးကိုလှည့်ကျင်တဲ့လောက်အနေထားကိုလည်းပြလို့ရတယ်ဟုတ်ပြီနော်အဲ့ဆိုလို့ရှိရင်အခုဒီနေထားရဒီဘက်မှာပဲကြည့်ပေါ့နော်အဲ့ဆိုရင်ဒီလိုပုံစံလေးဟုတ်ပြီလားအဲ့တော့ကိုကြိုက်တဲ့နေရာမှာရက်လို့ရတယ်နော်အပြည့်မဟုတ်ဘူးဆိုရင်ခုကတော့360အပြည့်ပတ်မှာဖြစ်တဲ့360ဆိုပြီးတော့ယူလိုက်မယ်ဒါဆိုရင်အပြည့်ပတ်သွားပြီโอเคဒီကောင်ကဘယ် view အနေနဲ့ပဲသွားနေရလဲဆိုတော့ top view အနေနဲ့ပဲသူကပတ်ထားတာเนาะတော့โอเคဒါပေမဲ့တို့ကလူကျင်တာကဒီကောင်လေးကိုလေ 3D isometric နဲ့ကြည့်မယ်အဲ့ဆိုဒီလိုကြီးလဲဖြစ်နေရပေါ့သူ့ကိုထောက်မယ်အဲ့ဆိုလို့ရှိရင်ဘာနဲ့သွားလို့ရလဲဆိုတော့ 3D rotate နဲ့သွားလို့ရရเนาะ 3D RO သူ့ select မှတ်မယ်ပြီးလို့ရှိရင် base point ကိုကိုင်မယ်ဟုတ်ပြီเนาะအဲ့ဒီနေရာလေးကိုတို့က base point ယူလိုက်ပေါ့အဲ့ဒါအောင်မှသူကမူတည်ပြီးတော့ fit exit ကိုအရင်ရှာရမယ်ဒါဆိုရင်ခုဒီအနီလေးက fit exit သူ့ကိုမူတည်ပြီးတော့လှည့်မှာမို့လို့ဒီကောင်ကို select မှတ်မယ်ပြီးတော့တို့ကထောင်လိုက်မှလေးလှဲနေရနေဒါကြောင့်မလို့90 degree ဖြစ်တဲ့အတွက်90လို့ယူပေးလိုက်ဒါဆိုရင်ထောင်သွားပြီဒါဆိုရင်တို့လိုချင်နေတဲ့တန်အိုးလေးရသွားတာပေါ့အဲ့ဆိုရင်ဆင်ပြေမယ်နော်အဲ့တော့အခုဒီမှာဆိုရင်တို့တွေကဒီကောင်လေးကို isometric view တစ်ခုနဲ့ကြည့်လိုက်တာပေါ့နော် extrude နဲ့ကြည့်လိုက်တယ်ဒီလိုပုံစံလေးဒါတော့ဒီ view တွေကတော့ကိုကြိုက်တယ်လို့လှည့်ကြည့်လို့ရတယ် SC နဲ့ကြည့်ဒါမှမဟုတ် NE နဲ့ပဲကြည့်ဟုတ်ပြီနော်ဒီဘက်ဘေးကနေပြီးတော့ view တွေကိုကိုကချိန်ကြည့်သွားလို့ရတယ်အဲ့တော့အခုဘာလေးကိုဆက်ပြောမှလဲဆိုတော့ print ထုတ်တာလေးဒီပါဆက်ပြီးတော့ကြည့်ကြမယ်လေအဲ့တော့အခုဒီမှာဆိုလို့ရှိရင်ပုံနေဆွဲတာကတော့ဘယ်မှာဆွဲလဲဆိုဒီ model space မှာဆွဲတယ်ဒီအောက်ခြေသားလေးမှာဟုတ်ပြီနော်ပုံနေထုတ်မယ်ဆိုရင်တော့တို့ကဒီ layout ဘက်မှာသွားပြီးတော့setting တွေပြင်ပြီးတော့ထုတ်လို့ရှိတယ် print setting တွေပြင်တယ်အဲ့တော့ layout ကိုယူလိုက်တဲ့အချိန်မှာဟိုဘက်မှာပြထားတဲ့ model ဘက်မှာရှိနေတဲ့ style တိုင်းပဲ layout မှာပထမဆုံးလာပြီးတော့ပေါ်နေလိမ့်မယ်ဟုတ်ပြီနော်အခုဒီအတွင်းထဲဒီမှာအတွင်းထဲကိုတို့တွေကဒီမှာအပြာရောင်လေးကလည်းထင်းနေတယ်အတွင်းထဲမှာလည်းကျုံလိုက်ချဲလိုက်မှသူကလုံးလို့ရနေရပေါ့နော်အဲ့ဒီကောင်လေးတော့ model space လို့ခေါ်တယ် MS ပေါ့သူ့ထဲကိုခုကတော့သူကဒီမှာ action ရှိနေတယ်ပေါ့နော်သူ့ထဲကို action မရှိဘူးဆိုလို့ရှိရင်ဒီမှာ command အနေနဲ့ MS enter ဆိုပြီးတော့နှိပ်လို့ရတယ်အဲ့ဒါဆိုရင်ဒီထဲမှာဒီ action သွားနေလိမ့်မယ်အဲ့တော့ဒီထဲမှာကလေကိုဆွဲကျင်နေတာက sorry ကို print ထုတ်ကျင်နေတာကဘယ်ဟာလဲပေါ့အဲ့ဒီကောင်ကိုမူတည်ယူပြီးတော့ဆွဲယူလို့ရတယ်ခုဒီကောင်လေးတွေကြတော့ top view ကနေဒီမှာကisometric view ဖြစ်နေတာလေသူတို့ကြ top view အနေနဲ့ထုတ်ချင်ရင်ဒီမှာ view change လို့ရတယ် top view ကိုပြောင်းပေးလိုက်
တော်ပြီးမှကိုကဒီတပုံပဲထုတ်ချင်တာလားဒီလိုပုံကြီးချက်ပြီးတော့တပုံပဲကြီးထုတ်တာမျိုးလည်းရတယ်ဒါမှမဟုတ်ဟောဒီ MS ကိုလေကိုစိတ်ကြိုက်ပြန်ပြင်ပြီးတော့၄ပုံပြင်၄ပုံ၃ပုံပြင်၃ပုံ2ပုံအဲ့လိုစိတ်ကြိုက်ပေါ့နော်ကိုဆွဲထုတ်ချင်တဲ့ view တွေနဲ့အဲ့လိုမျိုးပုံစံလေးထုတ်လို့ရတယ်ဟုတ်ပြီနော်အဲ့ဒါလေးကကြတော့တီးတန်တရက်တက်တက်ထပ်ပြောမယ်အခုဒီမှာဆိုလို့ရှိရင်ဒီကောင်လေးအခုဒီနေ့အနေနဲ့ကတော့ print ရဲ့ intro ဖြစ်တဲ့ MS နဲ့ PS လေးကြောင်းပဲပြောသွားလိုက်မယ်နော်အဲ့တော့ပြောပြချင်တာက model space မှာက MS အဲ့ဒီ model space မှာကိုကြိုက်တယ်လို့စိတ်ကြိုက်ဒီ view တွေလည်းညှိလို့ရတယ်လို့ဒီမှာရှိနေတဲ့ shader နဲ့ထုတ်ချင်တာလားဒါမှမဟုတ် 2D wire frame လား 3D အတွက်ဆိုလို့ရှိရင်လေဒီလိုပုံစံတွေလည်းသူကပြင်လို့ရတယ်ဟုတ်ပြီနော်ဒါကတော့ top နဲ့ဆိုရင်မမြင်တော့ဘူးပေါ့နော် S blue ISO ကိုမှဒီလိုပုံစံဆိုရင်လည်းမြင်ရတယ်ပေါ့နော်ဒီလိုလေးတွေသွားလို့ရတယ်ဒါကကြတော့ model space ထဲမှာပြင်ပြီးတော့ print ထုတ်တာပေါ့အဲ့လိုမဟုတ်ဘဲနဲ့တို့က PS ဒီဘက်ကကောင်တခါတလေမှလေအပြင်ကကောင်ဒီမှာဆိုရင်ကြည့်သူဝင်နေတာဆိုတော့ကိုကရွှေ့ကျင်တာကဒီအဖြူပေါ်ကို edit လုပ်ချင်တာ template အတွက်ပဲဖြစ်စေပေါ့နော်တခုခုပြင်ကျင်တဲ့အခါမျိုးတွေမှာဒီဖြူပေါ်မှာလဲတို့က edit လုပ်ရမှာမျိုးတွေရှိတယ်အဲ့ဒါဆိုလို့ရှိရင်ဘာကိုဝင်ရတာလဲဆိုတော့ print နဲ့ဆိုင်နဲ့ print space ဆိုတဲ့ PX ဆိုတဲ့ဒီကောင်လေးကိုယူပေးရမှာ command လေးကိုဒါဆိုရင် PS ကိုယူလိုက်လို့ရှိရင်တို့ကဒီမှာကြည့်ကိုရဲ့လုံနေတဲ့ဟာတွေအားလုံးမှာခုနကတော့လည်းသူကဟိုပို့ပြီးတော့ကြီးလာတယ်ပို့ပြီးတော့ကျုံသွားတာတွေမရှိဘူးဒီ mouse ရဲ့ effect ဒီ MS ပေါ်မှာလုံးဝမရှိတော့ဘဲနဲ့ print site ကိုပဲဒီမှာကျုံတာတွေချဲ့တာတွေနောက်တစ်ခါဒီ print ပေါ်မှာတွားပြီးတော့ကိုကတခုခုပေါ့နော်line ဆွဲချင်တာမျိုးတွေပဲဖြစ်စေ dimension တက်ချင်တာမျိုးတွေပဲဖြစ်စေအဲ့ဒါတွေကဒီပေါ်မှာပဲဆိုင်သွားလဲဆိုတော့ဒီ print ပေါ်မှာပဲ print sheet ပေါ်မှာပဲဆိုင်သွားပါတော့ enter ဆိုပြီးတော့အဲ့ချိန်မှာဒီပေါ်မှာကိုကဘာတွေလုပ်ချင်တာလဲအဲ့လိုလုပ်လို့ရတယ်ဟုတ်ပြီနော် example ပေါ့အဲ့တော့ဒါက intro အနေနဲ့ပဲဒီနေ့ဒီလောက်လေးပဲပြောထားတဲ့သဘောပါဟာလေအတိအကျထုတ်ချင်တာဘလို့ဆိုနောက်ထပ်တခြားပုံတွေကြရင်ဆက်ပြီးတော့ပြောပေးမယ်နော် okay အဲ့တော့အခုဗီဒီယိုလေးနဲ့ပတ်သက်ပြီးမရှင်းတာရှိရင်ဖြစ်စီဒါမှမဟုတ်ဆွေးနွေးချင်တာရှိရင်ဖြစ်စီ comment မှာ question လေးတွေချန်သွားပြလို့ရပါတယ်ရှင်နောက်ထပ်ဗီဒီယိုတွေမှာလည်း 3D comment တွေနဲ့ပတ်သက်တဲ့ဆက်တာတွေကိုတင်ပေးတော့မှာဖြစ်လို့ဝင်ရောက်ကြည့်ရှုကြပါအောင်လို့ဖိတ်ခေါ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်